มิงลามันเอกมาขมยานิบิโอโมลิวตานิสลาวิดาญุนจามูซีธานามาณท่าวนิสตงกุเนมิลาณเซเยนีมันเอกคนนายจิงทุบยานีโมลิวตาดิมยากูดิมยาบาเมขมยาดีกันมันเอกช่องนายกูจิงได้รายชีเกเรนิซงบูจิมยามานิบิโอเนยังกุมิโรมาณสัลีดีกรีเซซีเอคนนั้นสังอาดีกรีฟาริไฮซีเนมันจะลิมิโอมาณสัชีดีกรีเซซีเอชิสันดีกรีฟาริไฮดูพิจาวาเรဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂျိုရူမှာဖမ်းရရှိတဲ့ပုံရမင်္ဂလာပင်လယ်ရောရှေ့လယ်ပိုင်းမှာတယံနေငယ်ဖြစ်ထွန်းနေပြီးကပလီမင်းလယ်ပင်နဲ့ကျန်မင်္ဂလာပင်လယ်ရောတို့မှာတယံအသင့်အတင်မှာတိတ်ထူထက်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့တပီလုံးမှာတယံနေငယ်မှာတယံအသင့်အတင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်ရောအချိန်နေရတော့မင်္ဂလာပင်လယ်ရောရှေ့လယ်ပိုင်းမှာတယံနေငယ်ဖြစ်ထွန်းနေပြီးကပလီမင်းလယ်ပင်နဲ့ကျန်မင်္ဂလာပင်လယ်ရောမှာတင်အသင့်အတင်မှာတင်ထူထက်နေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းအသင့်အတင်ရှိပါမယ်လှိုင်းမြန်မာမြန်မာကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ဘီမှာ၈ဘီခန့်ရှိနိုင်ပါတယ်ဒီကနေ့ညနေအထိခတ်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာစိစိစကိုင်းကြီးထပ်ပိုင်ချင်းပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနဲ့စကိုင်းနေဒါကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းရခိုင်ပြည်နယ်အေရောက်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးတိတ်ချုံရွာပြီးမကွေးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်ရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာတိမ်အသင့်အတင်ဖြစ်တော့မှာမယ်နေပြည်တော်နယ်ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခတ်မှန်းချက်မှာတိမ်အသင့်အတင်ဖြစ်တော့မှာမယ်အမြင့်ဆုံးဘူးချိန်မှာ36ဒီဂရီဆယ်စီယံ69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခတ်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးဘူးချိန်မှာ36ဒီဂရီဆယ်စီယံ69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခတ်မှန်းချက်မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရွာနိုင်ပါတယ်။အမြင့်ဆုံးဘူးချိန်မှာ38ဒီဂရီဆယ်စီယံ100ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခတ်မှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ